မင်္ဂလာပါရှင် Listener Heaven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မင်္ဂလာရှိသောနေ့လေးတစ်နေ့ဖြစ်ပါစေနော်မိတ်ဆွေတို့ရေဒီကနေ့မှာတော့ဆရာကြီးဦးပေမောင်တင်ရေးသားထုတ်လွှင့်ထားတဲ့မဟာပညာကျော်လျှောက်ထုံးကိုအပိုင်းလေးအနည်းနဲ့ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျမကတော့နန်းတိမ်ကြီးဖြစ်ပါတယ်ရှင်အခါတပါးမူလေသမတ်တော်တန်တွဲစာသေးလွန်၍တန်တွဲမျိုးကိုပြည့်ရှင်မင်းကြီးကအမတ်တန်ထိုနေဝင်သို့ပေးမည်ရှိသောအခါအမတ်ကြီးမဟာပညာကျော်လျှောက်သည့်ထုံးမူကားတန်တွဲမျိုးသည်အစွန်အပြာပြူတလိုင်းတို့နှင့်အနီနီးဆက်အမတ်တော်တန်ထိုနောင်မှလက်ယုံရည်သာရှိသည်ကောက်လိန်စမ်းကြဲသောညံမရှိရှေးသူဟောင်းစကားတွင်လည်းပြူကိုအမြောက်တလိုင်းကိုအကောက်ကလားမာမီပေါဆူယိုးရှိပါသည်တတိုင်းတပီးသို့တန်တမန်စေသောအမတ်တိုင်းဖျားပြီးဖျားထားသောအမတ်တို့နှစ်ဦးသည်လက်ယုံရီမှာအတန်သာထိုင်ပါသည်လက်ယုံရီလွန်ခဲ့သောနှစ်ပြည်ရန်စစ်ကြီးစွာထိုသူကြောင့်ဖြစ်တတ်ပါသည်နှလုံးရီတော်ကလွန်ထိုင်းအကျိုးရှိကြောင်းကြမ်းကန်ထွက်သည်မှာရာဇာမင်းတို့၏တဏှဥ္စာမြည်သည်ကအမစောဗလံပညာရှိသောအမတ်လင်းဒီရင်းသူထုံးဟောင်းနှင့်အညီသူကအကောက်အကွေလာခဲ့သောကောက်လိန်စမ်းကြဲသောညံဖြင့်နှိမ်နှင်းချိုးဖြန်နိုင်မှအောင်ရသည်နှလုံးရည်ရှိသောသူ၏လက်ယုံရည်မှအလွန်ရှိအောင်ပြုနိုင်ကြောင်းအတကမင်းအမတ်နတ္ထိယတေနာကိုဆိုသောနိပတ်တော်၌ထင်ရှားရှိပါသည်တန်တွဲမျိုးစားထားရန်အမတ်တော်လေးမျိုးစားသည်လေးတူတောင်ပေါ်သာတရားမရှိသူစည်းစိမ်ကိုဖျက်လို့ဖျက်စီးတက်လျက်အလွန်ဆိုးသွမ်းယုံမှနိုင်မိနိုင်ရာတက်ညှင့်နှိပ်ဆက်ပြုတတ်သောအမျိုးကိုတုံတော်လဲရင်ကျေးစေမှုနှလုံးရည်လက်နက်တို့ဖြင့်ရင်ကျေးစေတတ်သောပညာဗလရှိသူဖြစ်ပါသည်လေးမျိုးစားဝိညာသူကိုတန်တွဲစားပြီးဝိညာသူသားကျော်သူကိုလေးမျိုးစားပြီးတော်မူလျှင်တင့်လှပါသည်အရှင်မင်းမြတ်လက်ယုံရည်မှာသူမိုက်အတက်နှလုံးဤအစီကျောင်းသားဖြစ်ပါသည်နှလုံးရည်ရှိသောသူဟာအမှုအပေါင်းပြီးကုံပါသည်လျှောက်လေတော်မင်းကြီးလည်းကြိုက်တော်မူ၍လေးမျိုးစားဝိညာသူကိုတန်တွဲမျိုးစားအရာပြီးတော်မူလျာတစ်နှစ်ခန့်ရှိလင်ပသိမ်မျိုးထိုင်းကြီးကျွန်းတွင်ရှိသောတလိုင်းပြူကလာလူစိုး9000ကျွန်ခံတန်တွဲမျိုးသူဝင်ရောက်လာရသည်အခါတစ်ပါး၌သားတော်တန်တော်စားငဆုံသည်မြုံတို့အရက်ကလင်ကဲမြုံတတ်တို့နှင့်ပူးပေါင်း၍ခြားနာပြီးသောဒါဂါမျိုးစားကောင်းညွန်သူကိုအလိုပြည့်လင်ပြည်ပိုင်အမတ်ကြီးခံမည်ဒါဂါမျိုးကိုစေလွတ်ပြောဆိုစေရာကောင်းညွန်သူကြံသည်ကတော်တတဝါကိုလိုလင်အိမ်တတဝါနှင့်ယင်းနီဖမ်းမာရသည်တတော်ငဆုံသည်စိုးတန်းသောအကြံဖြင့်ကြင်ကြံပြန်သည်မှာအလိုပါလိုက်၍ဖမ်းမာသာရမည်ကြံလျက်တန်တောင်စားငဆုံကစေလွတ်သောသူအားတင်ပါသည်ရဲမတ်လက်နက်များမှလည်းအသင့်ရှိပါပြီမြည်သည်ကိုမျှစိုးရိမ်တော်မမူပါလင်လက်ဆောင်ပနာရှောက်စာနှင့်လူထဲ့လိုက်သည်ထိုအကြောင်းကိုပြည့်ရှင်မင်းကြီးကြားသိတော်မူ၍အမတ်မဟာပညာကျော်ကိုမေးတော်မူသောအမတ်ကြီးလျှောက်ထုံးတော်ကဒါဂါမျိုးစားကောင်းညွန့်သူဘေဘူအစင်မျိုးမှုယိုမယိုဖြစ်ပါသည်ဒီနံမင်းဆက်အဝေးအနီးထားသမျှမြည်သည့်ကာလတွင်မှတပုံသူကံလူစိုးလူသွန်းတို့နှင့်ပေါင်းဖက်၍အရှင်မင်းအားမိုက်မားဘူးသည်မရှိပါခမဲတော်ဖရာလက်ထက်ကလပီကိုသိမ့်၍ပြန်တော်မူသောအခါဒါဂါမျိုးစားကောင်းညွန့်သူအဘဒရုဖြူအမတ်သည်စီသောလေ၌စစ်ချီစဉ်ကပေးသနာတော်မူသောဘောင်းဖြူကိုစင်လျက်စီးသည်ကိုမြင်တော်မူလေသောစစ်ချီသာငါပေးတော်မူသည်စစ်ပြန်လဲတိမ့်တင့်လျက်ဒရုဖြူသည်မန်မြောက်၍လွန်သူဖြစ်သည်မြတ်တော်မူလျက်အပြစ်တော်နှင့်မန်အောင်မျိုးသူပို့တော်မူ၍တနှစ်ကျော်နေရသောအခါအရှိပြူတလိုင်းမင်းတို့ကစေလွတ်ခေါ်စေရာမူကောင်းမကောင်းတို့အင်္ကာနှင့်စုံကြီးစွာပေးလိုက်သောစာမူလေဝီရိဟရိအမတ်မဟောတထာကိုပြင်စာလာမင်းကခေါ်တော်ဂျေဇုတစ္ဆာရှင်မှဆ၍တားမြေစကားမှန်သမျှဆိုမူလျင်ဂျေဇုတစ္ဆာစောင့်အပ်သောထ
ုံးဟောင်းနှင့်ညီအောင်စပေးလိုက်သည်အမျိုးအယိုးကိုဒါကစားကောင်းညွန်သူဖြက်မည်မဟုတ်ပါအကြောင်းဆိုင်ရာကိုညံရှား၍ဒါကစားကြံသည့်အမှုသားဖြစ်ပါသည်အပြစ်ပေးထားသောသားတော်တန်တော်စားလင်းကဲမြုံတတ်တူနှင့်ပူပေါင်းဆိုးသွမ်းသည့်အရာမှလည်းအေးမလောက်ပါအမတ်တော်ဒါကစားကောင်းညွန်သူတယောက်နှင့်ပြီးကုန်ပါလိမ့်မည်ဟုလျှောက်လျာပြည့်ရှင်မင်းကြီးလည်းမြည်တို့မဆိုနေတော်မူလေသည်ယင်းသို့အမတ်ကြီးဆိုသောစကားကိုဒါကစားကောင်းညွန်သူကြားလျာငါ၌အေးရောက်ပြီးကြံလျက်တန်တော်စားမှားသောနေရောက်လက်သောရဲမက်လက်နက်ဘိုးချေစည်းကြံလျက်တန်တော်စားရှိရာသို့ခြိသွားလေသည်တွေ့ကြုံကြသောအခါဒါကစားကဆိုသည်ကအရှင်မင်းသားတက်ဦးချီတော်မူပါကျွန်တော်နောက်ကွ၍စစ်အားပေးပါမည်ဆိုလေတော့တန်တော်စားလည်းအားရ၍ခြိသွားကြသည်နှင့်တက်မြုံလင်းကဲတို့တောင်ချီသွားကျွမ်း၍လေမှုရေမှုမှာမကျွမ်းသည်ဖြစ်လေလေမယူမြို့ဝသူရောက်ကာလဒါကစားကတက်ထောင်ကလှေတဲ့အသင်ထားပြီးတော့မြို့နှစ်လဲနီးပြီဖြစ်သည်တန်တော်စားနဲ့တိုင်ပင်ရန်ရှိသည်ဆိုလျက်တက်ဦးသူလာခဲ့၍တန်တော်စားလဲယုံမသောနှလုံးဖြင့်နောက်ပါလူအတန်းသာခေါ်၍ဒါကစားလှေကိုတက်လေတော့ကဒါကစားကရှေ့နောက်လှေပိတ်ဆို့စီပြီးမူဖျားအတက်ကျိန်လက်ရာတောင်းတောင်းငါလက်တန်တော်စားကိုဖမ်း၍ရေတက်ဝင်သွားလေတော့နက်နက်မြို့သူရောက်လျင်တန်တော်စားကိုမင်းထံဆက်လေသည်တက်ကောင်းအကြီးမြုံလင်းကဲကောင်းအကြီးတန်တော်စားအပါဝင်လူတို့ကိုလည်းဒါကာစားအမတ်တောင်းထူစားအပ်၍ဆက်လာပြန်ရာရင်းတို့သောအခါအမတ်ကြီးမဟာပညာကျော်လျှောက်သည့်ထုံးကားအရှင်မင်းမြတ်ဖရာသခင်တကားတော်ဖြစ်တော်မူသောဘေမိတာယမင်းကြီးမိဖုရား၌အဇာတတ်ကိုပရိတ်တရီဆွဲသောကာလမကောင်းသောတိတ်နမိတ်ထင်းသဖြင့်အကျဉ်းချင်းတရီကိုဖျက်ချောင်းကိုမင်းကြီးတည်တော်မူလေသောမိဖုရားအားမြစ်တော်မူ၍အမိန့်တော်ရှိသည်ကရှင်မိဖုရားတန်တရာဝိတ္တုခ၌ရှိသောလူတတဝါတို့သည်မိကြီးဘာကြီးဆွေမျိုးစာသောသူအားအပြစ်ထိုင်ညားတော်လဲအမျိုးဆောင်သောတရားကိုသူတော်ကောင်းတို့မဖျက်ရကြမိဖုရားကမွေးဖွားသောသားသည်ကတရားမဆောင်အဇာတသက်ဖြစ်ခဲ့၍ငါအားမှားလို့ညားတော်လဲအတ္တတာတည်စီရသည်သူအားမှားသောအမှုဖြင့်တရားမလွတ်ကောင်းရာလေမိန့်တော်မူကြောင်းကိုကြံကံအထွက်ရှိပါသည်ထိုမှတပါလဲမင်းတို့ဖုံးလက်ယုံကြတိရောယရနာခုနှစ်ပါးလူတို့အားမြည်ဒီကိုကြံကံဆိုသည်မှာရာသာမင်းတို့ဤဒနံဥ္စာမြည်ကအမြင့်သောဗလံပညာရှိသောအမတ်လည်းလေပုရိသနံယောက်ျားတို့ဤတဏံဥ္စာမြည်ဒီကအတိကုဏောပညာဉဏ်လင်သည်အဋ္ဌိမိမ့်မတို့ဤတဏံဥ္စာမြည်ဒီကယူပဇာကံအစင်းအကျင့်သည်တဘောမွေတို့ဤတဏံဥ္စာမြည်ဒီကဝိတံအစိတ်လင်သည်ဘိက္ခုနံယဟန်ယတိတို့ဤတဏံဥ္စာမြည်ဒီကတိလံတိလအစရှိသောကိုကျင့်တရားလျင်တည်ဗြဟ္မနာနံပုံနာတို့ဤဒနံဥ္စာမြည်ဒီကဝိဇာအတက်ပညာလျင်တည်မင်္ဂလာတရားဥတွင်လဲမာတာပိတုအမိအဖတို့သည်ပုတ္တဓာရတသာမယတို့၌၎င်းပုတ္တဓာရတသာသမီတို့သည်မာတာပိတုမိဘတို့၌၎င်းညာရကာနင်းစာဆွေမျိုးတို့၌၎င်းသင်္ကဟံကျွေးမွေးပေကံမဆာတဲ့သည်တကြောင်မူလေမဟာရာဇအရှင်မင်းမြတ်မာတာပိတာစမိဘ၌၎င်းဂုရုစဆရာ၌၎င်းညာတကာနင်းစဆွေမျိုး၌၎င်းအမြင့်သောမင်းအချိုးကိုလို၍စောင်းတက်သောအမတ်၎င်းအုံမန်တကောအယူး၎င်းဘိက္ခုတန်တရာဘေးကိုရှူလေးရှိသောယတိယဟန်၎င်းပဏိတောပညာရှိသောသူတော်ကောင်း၎င်းတတမေဝထိုခုနှစ်ပါးသောသူတို့အားရာဇာမင်းသည်ဒေါသံအမျက်ထွက်သည်ဖြင့်ဇီဝိတိန်ရီတေစီသောပြချင်းကိုနပတိယမပြုအံထိုတို့အကြောင်းထုံးဟောင်းတတ်သည်ကြံငံလာသည်ဖြစ်၍တားတော်တန်တော်စားမှဇမူပတိမင်းနှင့်တူပါသည်တားတော်ကိုပါအောင်ခေါ်ဆောင်ယူခဲ့နိုင်သော
အမတ်ဒါဃာစာမှာမာကတမန်နဲ့တူပါသည်အရှင်မင်းမြတ်တုံတော်ကဖျားတခင်နဲ့တူပါသည်ယင်းတို့အကြောင်းထုံးဟောင်းရှိသည့်အတိုင်းပြည့်ရှင်မင်းကြီးမတိမ်မဆောင်ရစီလောကီလောကုတ္တရာနှက်ပြသောအကျိုးရှိလာ၍ဖျားစာသောသူတော်ကောင်းပညာရှိချီးမွမ်းစေရာမူကောင်းမကောင်းအင်းငါဆုံးစွာပညာဗလအားကြီးသောအမတ်ကြီးလျှောက်လေတော်ပြည့်ရှင်မင်းကြီးကငတ်ဆုံးငယ်သည်အလိမ္မာမရှိသူဖြစ်သည်လိမ္မာအောင်တွင်တင်ပြတာဆုံးမစေခိုင်းတင်ထားလေတော့အမိတ်ရှိ၍အမတ်ကြီးမဟာပညာကျော်သို့အတ်တော်မူလိုက်သည်ဒါဃာစားကောင်းညွန့်သူကိုမူကားတားတော်တန်တော်စားအဆောင်အရွက်အဝတ်တစားပေးတော်မူလေတော့ဒါဃာစားလည်းအတနာတော်မြတ်ကိုသာခံ၍မဆောင်မတုံးပြည့်ရှင်မင်းကြီးတို့ဆက်ပြန်လေရာဒါဃာစားကလျှောက်သည်ကအရှင်မင်းမြတ်မူးမက်ကြေးကျုံကိုတရာတော်မူ၍တားတော်တမီးတော်တို့နီးပေးသနာတော်မူတော်လဲအရှင်တားတော်အဆောင်နှင့်တူအောင်မသုံးဆောင်အပ်ပါမူးမက်အသုံးဆောင်ကိုသာသုံးဆောင်ထိုက်ပါသည်လွန်၍ပြူကြီးသောအလိမ္မာမရှိသောသူတို့ကိုတစားဆောင်၍မန်မြင့်တက်ပါသည်တနာတော်ကိုခံရလေသုံးဆောင်ရတကဲ့သို့တထေးဝတူသည်ရှေးသူဟောင်းပညာရှိထားခဲ့သောထုံးနှင့်ဖြစ်ပါသည်လျှောက်လေလေမင်းသားအဆောင်အရွက်ကိုတိန်တော်မူ၍အမတ်ကြီးတို့ဤအဆောင်ရွက်ပေးတနာတော်မူလေသည်တားတော်တန်တော်စာအဝင်းတက်လင်းကဲမြုံတို့အကြီးကောင်းများကိုလည်းအသက်မသက်ကုသိုလ်တော်ယရနာဘုံဖျားမှာလှူတော်မူသည်တရံသောအခါယုံပြီပတိကလားမင်းကရခပူရတိုင်း၌တာဂီဝင်မင်းဖလောင်ကြီးသည်ဖုံးချက်သည်ပညာနှင့်ပြည့်စုံ၍အမတ်ပညာရှိများသောကြားသည့်အတိုင်းမှန်သည်မမှန်သည်ကိုသိစေရသောအကြောင်းစုံစမ်းရမည်အရေး၌လိမ္မာသောကလားအမတ်တယောက်ကိုတင်းမောနှင့်ဆေးလွတ်လိုက်ရာရောက်လာ၍ထိုကလားအမတ်ဓာတုစီကဆယံလက်ဆောင်သောဗရမ ्या ခုနှစ်လုံးသည်ပါသည်ဆို၍ထိုအထုပ်ကိုပြလေသောအမတ်မဟာပညာကျော်ကငါတို့အရှင်ကိုအတိုင်းတိုင်းအပီပီကဆက်ရောက်လာသည်မြပွဲတပင်ကြီးစွာခံပြီးမှသွေးမြဲဖြစ်သည်ဆိုပြီး၍ထိုဗရမ ्या ထုပ်ကိုတန်တဲဘော၌အဆောင်အနီထားလျက်ရှိစေပြီးသောအမတ်မဟာပညာကျော်မင်းထံလျှောက်လေသည်ကအရှင်မင်းမြတ်ကလားမျိုးတို့တွင်ပတိကလားသည်အကောက်အလင်အစိုးအညစ်ထူလာပါသည်ယခုလာသည့်ဒါကုစီကလားပတိကလားဒင်းတို့အရှင်လဲပတိမင်းဖြစ်ပါသည်မြည်တို့စေချောင်းဆက်ရန်လက်ဆောင်များလဲမြည်တို့ပါချောင်းများကိုတိတောင်းအောင်စုံစမ်း၍ပြီးမှရှေ့တော်သို့ဝင်စေရပါမည်လျှောက်လေတော့မင်းကလဲကြိုက်တော်မူလေသည်ယင်းတို့အကားအမတ်ကြီးကထိုအထုပ်ကိုကြည်လေရာရွှေကြည်ဖြင့်ရက်တိပမာလုံစွာထိုး၍မြင်လက်မူအမတ်ကြီးမဟာပညာကျော်ကြံသည်ကဤကဲ့သို့ထဲ့ရိုးမရှိသည်ကိုထဲ့ခဲ့တော့ထိုအထုပ်၌အကြောင်းထူးပါသည်စင်ကျင်လျက်အဖိုးတပြားတထောင်တန်းပရိကပါရာဟုသောပိတ်အုပ်ကိုခဝါသည်သို့အစုံမပါပြပြီးသောအခောက်အတွင်ခဝါသည်မမြင်သောအရက်၌တိတ်တဆိတ်ကက်ကြီးနှင့်ကိုက်ပြီးသောဂုံငင်းခန့်ထားလိုက်၍ထိုအထေကိုခဝါသည်သို့ပေးလိုက်လေသည်ခဝါသည်လည်းအိမ်သို့ရောက်လျင်ထိုပိတ်အုပ်ကိုရေးဆွတ်လျက်ဖွှေချော၍လှမ်းသောအခါထိုအပောက်ကိုမြင်လျာအလွန်ကြောက်သည်နှင့်တင်းမောစိတ်သို့တွားပြီးမူထိုအပောက်ကိုဖာတတ်သောသူအားရှာလေသောတင်းမောကအရှုသမားရခဲ့၍ဖာစီရာထိုအထေသားနှင့်အတူအရှုသမားဖာပြီးမှခဝါသည်ကအမတ်ကြီးသို့အပ်လျင်အမတ်ကြီးလည်းထိုပိတ်အုပ်ကိုဖြန့်၍ကြည့်လေသောအစုပ်အပေါက်မရှိ၍ရှာမရသောခါ၌အမတ်ကြီးလည်းကြိုက်ယူထားသောပိတ်စာကိုခဝါသည်အားပြလျက်မေးလေမူခဝါသည်ကဖာသူကိုဆိုလေသောအမတ်ကြီးကြံပြန်သည်ကမရမာကိုပြတာကလားမာမနာရေသူဟောင်းတို့ဆိုရိုးရှိသည်ထိုကလားကိုခေါ်၍ပေးရမည်ခဝါသည်ဆိုလေလင်ကဝါသည်လည်းထိုကလားကိုခေါ်၍ပေးလျာအချောင်းကိုမေးမြန်းသည့်ကာလသူထုတ်သောအထုပ်မှန်းချောင်းထိုအထုပ်တွင်အဖိုးမထိုက်သောဗရမ ्या အမျက်ခုနှစ်လုံးပါချောင်းနှင့်ပ
ပြောဆိုလေတော့တပါသူအားရင်းတို့မေးချောင်းကိုမတိစေနှင့်ပိတ်လျက်အသက်ပြားတထောင်ကလားတို့ပေးပြီးမှထိုကြောက်ထုတ်ကိုတိတ်တဆိတ်ယူလီပြီးတော့ပြည့်ရှင်မင်းထံဝင်လေ၍ထိုကြောက်ထုတ်ကိုဖွင့်ကြည့်လျာချက်ကြောင်ပရမ ्या ခုနှလုံးပါသည်ကိုမြင်သောအခါအမတ်ကြီးကတပြားတထောင်စီတန်သောပြည့်ရှင်မင်းပရမ ्या ကြောက်ကောင်းခုနှလုံးကိုထိုအထုပ်၌ထည့်၍ချက်ကြောင်ခုနှလုံးကိုယူထားပြီးတော့အထက်တိုင်းတေးကြစွာထိုကလားကိုထိုးစီသည်ပြီးမူထားမြဲနေရာတော်မော်သို့ထားစီလေသည်ထိုသို့အကောက်လာသောအမှုကိုအကောက်ညံဖြင့်အောင်စီပြီးမှကလားအမတ်ဓာကုစီကိုမင်းထံသို့လက်ဆောင်တော်ဝင်စီသည်ရှေတော်သို့ရောက်၍ထိုကြောက်ထုတ်ကိုကလားအမတ်ဓာကုစီသို့အဲ့လျက်ဖွင့်စီတော်အဖိုးအမားထိုက်သောဗရမ ्या ကြောက်ကောင်းခုနှလုံးကိုကလားအမတ်မြင်လေသောခရာအရှင်အမန်ဖြစ်ပေသည်ဟု၍ကလားအလွန်ကြောက်လန့်ရိုသေးစွာနှင့်မကာဖျားကလားတို့အထွတ်အထိပ်ရှင်းမှန်ပေသည်သို့ဆိုလျက်အချိန်များစွာဘာဘာရှခိုးခြင်းဖြင့်ရှခိုးလေသည်ထိုကလားအမတ်ဓာကုစီပြန်သောခါတော်ကအမတ်ကြီးကအကိုတို့အရှင်ယုံမင်းတို့လည်းဗရမ ्या ကြောက်မြက်ခုနှလုံးပေးလိုက်မည်ကြောက်ကောင်းခုနှလုံးကိုကလားတို့ပြပြီးတော့အမတ်ကြီးတို့ထိုးကြောက်ကိုအပ်လိုက်တော်မူလေသည်အမတ်ကြီးလည်းမင်းအပ်တော်ဗရမ ्या ခုနှလုံးကိုထိုးကလားအမတ်ဓာကုစီရှိကောင်းမွန်စွာထုတ်လေ၍ထိုးကလားမရှိနောက်မူကားကလားတွင်ပါရင်ချက်ကြောက်ခုနှလုံးကိုထိုးအထုပ်နှင့်တူအောင်ထုတ်စေပြီးမှကလားအမတ်တို့အပ်လေသည်ထိုးအမတ်လည်းကောင်းမွန်ယူသေးစွာဆောင်ယူပြန်လေ၍မိမိအရှင်ယုံမင်းထံဆက်လေတော့ထိုအထုပ်ကိုဖြည့်၍ကြည်လေရာပေးလိုက်ရင်ချက်ကြကိုမြင်လက်မူကလားမင်းကအချောင်းကိုမေးတော့ကအမတ်ဓာကုစီတို့တီတိုင်းမြင်တိုင်းအရရစကားလျှောက်လေတော့ကလားမင်းကမကာဖျားခရာအရှင်အမှန်ဖြစ်ပေသည်ဖူးတင်သည်သို့ဆိုပြီးလင်ယုံမင်းကိုယ်တိုင်လက်ဆောင်ပနာအများတင်မောတရားနှင့်လာရောက်ဆက်တပြီးတော့မြန်မာဘာသာစာများကိုတင်၍ခြေတော်ရင်တွင်ကျွန်တော်ခံမာမီလျှောက်ပြီးယုံမင်းသားအလက်ရှာအလင်ကိုစေသုံးရန်ကျွန်တထောင်ပေးအပ်ထားခဲ့ပြီးမှယုံမင်းပြန်လေသည်ပြည့်ရှင်မင်းကြီးကလည်းယုံမင်းသားရှာအလင်ကိုစားကြီးကလားရွာဂေါ်တော်ပလင်ကိုပေးတော်မူပြီးမှအမတ်ကြီးတို့အပ်တော်မူ၍မြန်မာဘာသာအခရာများကိုတင်ပေးစေသည်တယံသောခါ၌လည်းအရှိပကံမြို့နေဆို၍ယဟန်တူဦးရောက်လာရာယိုးကျွန်းအမရာတောင်ထက်နေလေသည်ထိုယဟန်အားယိုးကျွန်းသားတို့လှူဒန်းလျက်မပြတ်ကြီးညိုနေကြလေသောစီချောင်းစားတို့အောင်သည်ထိုတောင်ကြား၌တမင်လိုက်မည်သွားလေသောထိုယဟန်နှင့်တွေ့လျာတဘာဝနှီးနှောပြောဆိုပြီးမှပြန်လာခဲ့၍ပြည့်ရှင်မင်းကြီးထံယဟန်သူတော်ကောင်းပကံသားတူယိုးကျွန်းအမရာတောင်ကြား၌သတင်းသုံးနေသည်ကိုတွေ့ခဲ့ကြောင်းပြည့်ရှင်မင်းထံလျှောက်လေသောထိုအကြောင်းကိုမင်းကအမတ်မဟာပညာကျော်ကိုမေးတော်မူလျာမဟာပညာကျော်လျှောက်ထုံးတော်ကအရှင်မင်းမြတ်စီချောင်းစားတို့အောင်သည်သူတော်ကောင်းကိုတိနိုင်မည်ပညာရှိအံမထဲမှာရှေးသူတော်ကောင်းတို့စကားတွင်လည်းအမှုတရားကိုရုတ်တာရုတ်တီနှိုင်းညီမတိတတ်သူအားမနုဿဘာလံသူမိုက်ထိုသူမိုက်၌အင်္ဂါ၄ပါးရှိကြောင်း၄ပါးဟူရ၌မေထုံမီဝဲခြင်းဝစွာစားခြင်းအိပ်ဆက်ခြင်းအသက်မွေးမှုဥ္စာရှာမိခြင်းထိုအကြောင်းနှစ်သာအလေးရှိသောသူသည်သူမိုက်ထိုသူမိုက်တို့သည်အစာမတက်ဝစွာစားလျာသည်ခยีမတိအရောက်သွားလျာသည်စကားမတက်ဇလိုက်ပြောလျာသည်ကြိုးပြင်မတိဆိုမိဆိုရာဆိုလျာသည်ရင်းတို့ထုံးတက်သည်ရှိပါသည်အမတ်တော်စီးချောင်းစားသူအောင်သည်လည်းပညာရှိတန်းစည်းကပ်သောသဘောမရှိသူရုပ်တို့နှင့်ရောပြွန်ပေါင်းဖက်၍တောက်စားရင်မူတားငါထိုတက်ပျော်ရွှင်မှုကိုသာပြုလျက်နေတော်သူဖြစ်ပါသည်စီးချောင်းစားတွေ့ခဲ့တော်သူသည်စီးချောင်းစားနှင့်တူတော်သူသာဖြစ်တန်ရပါသည်လျှောက်လေတော့မင်းကြီးလည်းမြည်တို့မဆိုနေတော်မူလေလင်ကာလမမြင့်မီထိုယဟန်သည်အမယာတောင်ထိပ်၌ရှိသောဓာတ်တော်ဇာတိကိုဖျက်ဖြူတူး၍
ရှင်းမင်းတို့ထာပနာခဲ့သည့်ရွှေငွေကိုအကုန်ယူ၍ထွက်ပြေးလေရာရိုးကျွန်းသားတို့လိုက်လံလေသောမူစမြင်ကမာတောင်ကြား၌တွေ့မိခဲ့ရ၍ထိုရှင်ရောင်နှင့်ရွှေငွေပါမင်းထံဆက်လာလင်ထိုအကြောင်းကိုအမတ်ကြီးမင်းထံရှောက်ပြန်သည်ကအရှင်မင်းမြတ်တရားကြံကံလာသည်မှာဗုဒ္ဓကုစေနာဓမ္မကုစေနာတန်ဃာကုစေနာထိုသုံးပါးသောယရနာမြတ်အားပြင်းမာသောသူသည်မိမိ၌အပြစ်တန်တရားဝင်လေးစွာသူယုတ်အားသူတော်ကောင်းတို့ရှောင်ရှားအကြောင်းကြံကံလာရှိပါသည်ထိုသူယုတ်ကိုပင်သူတော်ကောင်းအမတ်ထင်း၍တဘာဝရိုးကျွန်းသားတို့ပြုလျာရှေးမင်းတို့ကောင်းမှုပျက်စီးလေသည်လောက၌တကိုးလက်ခံသူနှင့်ရိုးကျွန်းသားတို့မှတူပါသည်ဒင်းတို့၌လည်းတန်တရား၌အပြစ်ထက်ရသည်ဒင်းတို့ရာတွင်မိမိတို့ဆရာဖြစ်သောဓတ်တော်ဇာတိကိုအထံဤတူအောင်ကောင်းမွန်စွာထိုးရှင်းရောင်ယူခဲ့သောရွှေငွေထာပနာများကိုထဲမြဲထဲ၍ရိုးကျွန်းသားတို့ကတီလုတ်စေရပါမည်ထိုဓတ်တော်ဇာတိပြီးအောင်ကိုလည်းအမတ်တော်စီးချောင်းစားကြည်ကြရပါမည်ထိုပကံသာရှင်ရောင်မှာအများတိထင်းစိန်သောငါစာထိုးပြီးလင်မိမိနေရာအရက်သို့ထုံနေလိုက်ရပါမည်လျှောက်လေတော့ပြည့်ရှင်မင်းကြီးလည်းကြိုက်တော်မူ၍အမတ်ကြီးလျှောက်သောစကားတိုင်းအတီးအတီးစီရင်လေသည်စီချောင်းစားသတို့အောင်လဲနောက်နောက်အမတ်ကြီးကမတော်သမျှကိုဆုံးမတော်မူပါဝန်ချလျက်ဝိစုံတစားနှင့်အမတ်ကြီးကိုကြော့လာရချီသည်အလုံးမေကျင်းနဲ့နှစ်တက်နိုင်ကြပါသေးရှင်မိတ်ဆွေတို့ရေဆရာကြီးဥဖေမောင်တင်ရဲ့မဟာပညာကျော်လျှောက်ထုံးအပိုင်း၄ကတော့ဒီမှာတင်ပြဆုံးပါပြီရှင်အပိုင်း၅ကိုလည်းနောက်ဗီဒီယိုဖိုင်မှာနားတော်တာဆင်ပေးကြပါဦးနော်အလုံးမေစိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းအပေါင်းနဲ့ပြည့်စုံနိုင်ကြပါသေးရှင်